ငါငယ်စဉ်ကတည်းကမိင်္ဂလာပါအဲဒီမတ်အန်နိမဲကနေကြည့်နေစုလိုက်ပါတယ်။ကျွန်နေစပိမဲအန်နိမဲကတော့ The MNSin Shadow ရဲ့ Season 2 Episode 2ပဲဖြစ်ပါတယ်။အနည်းရောရဲတိုက်ရဲခေဆောင်ဖြစ်တဲ့အပြောင်းအလဲဆိုတာသူ့ရဲ့အတိတ်ကြောင့်ပြန်တွေးနေခဲ့ပြီးငါဆိုတဲ့ကောင်ကဆီယန်ကြီးဆူတဲ့ကောင်တွေကိုရှက်ကြွေးခဲ့လို့အောင်နိုင်သူကြောက်လို့ထင်ခဲ့မိတာ။အဲဒီနေမတန်ကင်ကတော့အခုတော့ဆောက်ပိုးကောင်ဖြစ်နေပြီလေ။မျိုးထဲမှာတော့ဖောက်ကောင်တွေကြောင်ပြေးနေကြပြီ။ကောင်းတယ်ကွာအကုန်သေးတော့နားအေးတာပေါ့။ ရှယ်ရီအမရှယ်ချန်နေလေဇကာနဲ့ကိုတွေးလိုက်ရပြီဟမ်တာသက်သမဇကာနဲ့ပါလားနောက်ပြီးအမီးကိုကြောင့်ပြေးကွေးမယူကီမီလဲပါတာပဲအရင်နေ့ကအရှင်နေထားနေဝင်ချရင်တော့မှငါမနိုင်ဘူးဒီကိုပါလာလောက်ချတာလဲကွာရုပ်တရက်ခါခဲနူပေါ်လာခဲကငါရဲ့နာမည်ကရှယ်ရူအချိန်ထဲမှာအမဲလိုက်တဲ့သူမေကာတိုင်းတီမှာမှွေခဲတဲ့အမွှေးစိန်ပဲ အော်တီဘီဟိုတလောက်ကဖုံးတော့ကြီးတွေကိုဝိုင်းပုတ်လိုက်တဲ့အခွဲ့ရဲ့ခေါင်းဆောင်မလားမင်းပါပဲဖြစ်နေဖြစ်နေစိတ်ဝင်စားဘူးလက်ကနေနေပြီးရှုပ်ထွေးမှုတွေစတင်နေပြီးလက်ကအဒီအောင်ပြောင်းရင်တုံးနိုင်ငံပြက်စီးမဲ့ဆိုတဲ့နမိစကားလားအဲ့လိုသာဖြစ်လာရင်ငါတို့အပြင်းပြေးတာပေါ့ရဲတိုင်းထက်ကိုဝင်သွားခဲ့တယ်ဒါဆိုရင်လည်းနောက်မှတွေ့ကြတာပေါ့ရှယ်ရိုယူကီမီလည်းလဲပြောင်းသွားခဲ့တယ်ရဲတိုင်းရဲ့ဝင်ပေါက်ကအာတီဖက်တခုလေဘလူးတော့ပြက်စီးလိုက်တာလေနှစ်အောင်လုံးကတွေးပြောင်းမယ့်နောက်ကိုလိုက်နေကြတာပဲ ဟဲဆောက်ကလေးပဲငါတို့တားကောင်ရပြီခုန်အုပ်ပြီးတိုက်ခိုင်းလိုက်ပြီခါခဲနေွက်ဓာတ်ဆက်ဆောင်သုံးပိုင်းပြတ်သွားခဲရဲရဲတိုက်ထဲမှာတော့ဘီတာတို့ဖွဲရောက်နေကြပြီလှိုဝတ်တကားကနေကလေးနဲ့ဘယ်ရီတို့ဝင်လာကြကဘာပဲဖြစ်ဖြစ်အထိတ်ကိုရောက်လာခဲပြီတော်သေးတာပေါ့ဒီနှစ်ကိုရှင်းပြလိုက်ရင်ကောင်းမလား ကျလိုက်စံကလေငါကူသိနေတာလားဘူရှင်ပွဲတော့မှနိုင်ခဲ့တယ်ကလဲခါခဲနေုမလားဒီကဘယ်သူလဲဒီကဘလို့ရောက်နေတာလဲငါက Shadow အဖွဲ့ဝင်ပီတာပဲငါတို့ကျောင်းကိုပြချအောင်လုပ်ခဲ့တဲ့အဖွဲ့ပဲအခုလဲရဲနိုင်ကူ miş ့ရုံမလို့လားငါကနှဆိုးဝွင့်ညပိုက်ဆိုင်တဲ့သူကိုလေးလာဖို့အတွက် Vampyre ရဲ့သွေးကိုလာရှာတာနှဆိုးဝွင့်ညပိုက်ဆိုင်တဲ့သူနဲ့ Vampyre ရဲ့သွေးကဘလို့ဆက်ဆက်နေတာလဲပိုက်ဆိုင်သူနဲ့ Vampyre ရဲ့အရှင်မြက်ကထူထူပဲလေတေးချအောင်လို့ Vampyre ရဲ့မိခင်ဖြစ်တဲ့သွေးပြမစီကနေသွေးနမူနာကိုလေးလာဖို့လေအဲ့လိုလုပ်တာကပီယမကူစော်ကားလိုက်တာပဲစိတ်しょဆမ်းပါမေရီဟမ်ငါကူသိနေတာလားဒါနဲ့ ဒါဆိုရင်ပြိုင်ဆိုင်တဲ့ကုဒ်သားမဲ့နီလန်ရှိရလားအဲ့ဒီကိစ္စကိုစိတ်မပူပါနဲ့ကောင်းပြီတွားကြဆုံးမယ်ရီနောက်ချသွားရင်ငါမအောင်လေသွေးပြမြောင်ရဲ့ရှိကောင်ဖြစ်သွားလိမ့်မယ်쉐ရိုဖက်ဝင်ဖြစ်နေတဲ့ရိုစယ်ရောက်လာခဲ့ကအဲ့ဒီကိစ္စကတကယ်လားဝင်မပါနဲ့၆တုံးလုံး sorry ပါနောက်တစ်ချိန်ကောင်းခင်ဘုံတို့တတ်ခိုက်လို့လားမယ်ရီမယ်ရီလည်းတင်းသွားခဲ့ပြီးထွက်သွားခဲ့ကြတယ်အမိန်တိုင်းလိုက်နာပေါ၆တုံးလုံးဟုတ်ကဲ့တောင်းပန်ပါရယ်ရဲတဲ့ထဲမှာတော့မယ်ရီနဲ့ကလဲလေဗမ်ပိုင်ယာတွေကိုရှယ်ကျွေးနေပြီ ဗမ်ပ <ion up PS 4> <s Bond i> ိုင်ယာတ <maintenant S 1> ွေတလုံးကိုထိုးလိုက်ရင်အဲ့ဒီကောင်တွေကလိက်ပြီးနောက်ပြီးနေရောင်ကိုလက်မခံနိုင်ကြဘူးလေခုနကထူဆန်းတာတစ်ခုခုကိုဖုံးကွယ်ထားသလိုပဲညီကဗမ်ပိုင်ယာနဲ့တူနေတယ်လေနှဆိုးဝဉ္ဉေပိုင်ဆိုင်သူကတမမလူပြံမဖြစ်နိုင်ဘူးဆိုတာကိုလူတိုင်းသိတာပဲပိုရင်းမေးမနေနဲ့သဘောချက်ဆိုတာလူတိုင်းမှရှိတယ်ရုပ်တရက်ရဲတက်တစ်ခုလုံးနှုတ်သွားခဲ့ကကြကနက်ကဗမ်ပိုင်ယာတွေကိုရှဲဖြုတ်နေခဲ့ပြီးအဲ့ဒီဘဲကူတိလားအဲ့တဲ့အောင်ရဲတက်ရဲ့အုတ်ထုတ်သူမလားအဲ့ဒီဘဲတက်လိုက်တာကဒီရဲတက်ရဲ့တက်တက်မြောက်အဆန်းဆုံးဆိုတဲ့ကောင်ပဲစောင့်ကြည့်နေတော့ကြကနက်ပြောက်သွားပြီးအရှိကနေပေါ်လာခဲ့ကပိတ်ထိုးလိုက်တာကြောင့်ကလဲလဲထိသွားခဲ့တယ် very cobra ခုတ်လိုက်တာကြောင့်လဲကျသွားခဲ့ပြီးပြန်ထလာတဲ့ကလေးလည်းဇကာနက်ရဲ့ခြေထောက်ကိုထိုးလိုက်တာဟာတာပဲကွာပြန်ခုတ်လိုက်တာကြောင့်ရှောင်လိုက်ရပြီးအစင်ပြည့်ရလာမယ်រីသူ့ထက်လူနေတာကိုတွေးလိုက်ရတယ်။မော်ဆွမ်းနဲ့ခုတ်တပိမှုထုတ်လိုက်ပြီးမတားလိုက်ပြီး sorry ပါကလေးနင်းရဲ့သွေးကိုစုပ်ခွင့်ပေးပါနှက်ခမ်းကသွေးကိုစုပ်လိုက်တော့မော်ဆွမ်းပြန်ထလာပြီးဇကာနက်ကိုတိုက်ခိုက်လိုက်ပြီးမှပြန်ခုတ်တာကြောင့်တန်းပြန်လက်ပျက်စီသွားကအနောက်ကနေပေါ်လာတာကြောင့်ကလဲလက်လန်းသွားခဲ့တယ်။ရုဒိယခါခဲတို့ရောက်လာပြီးပိတ်ကန့်လိုက်တာကြောင့် အောက်ကိုပြုတ်ချသွားခဲ့ရတယ်။ရှုပ်ထွေးမှုတွေဖြစ်နေပြီးအချိန်မရှိဘူး။လွောက်အောင်ထပြကြတော့ရှယ်ရုကိုမကောင်းတဲ့ကံလို့ထင်ခဲ့တာငါတို့ကကဲတင်လိုက်တာပဲ။ sorry ပဲကလေး။နင်ရဲ့သွေးကိုစုပ်မိလိုက်လို့ရပါတယ်။ဒါနဲ့နင်ကဗမ်ပိုက်ရာလား။အေး။ငါ့ရဲ့အကြောင်းနဲ့အမှန်တရားကိုပြပြမယ်။လုံခဲ့တဲ့နှစ်ပေါင်း2000ကဗမ်ပိုက်ရာတွေကလူသားတွေကိုသွေးစုပ်ဖို့အတွက်ပရိသတ်နေလို့အမဲလိုက်ခဲ့ကြရတယ်။နောက်ပိုင်းတော့လူသားတွေကဗမ်ပိုက်ရာတွေရဲ့အနံ့ဆက်ကိုရှာတွေ့သွားလို့ပြင်းပြင်းအမဲလိုက်တာခံလိုက်ရတယ်။အဲ့ဒီအချိန်မှာပဲငါတို့ရဲ့ပြင်မဖြစ်တဲ့အဲလစ်ဘတ်ကနေမီတို့ခုမှလူသားတွေနဲ့နေထိုင်ဖို့အတွက်ကြိုးစားခဲ့ရတယ်။ လူသေးတော့တာကိုရှင်းလိုက်ခဲ့ပြီးရာလကကတော့မော်ဆွန်ကြီးစုံချုံထားခဲ့ပြီးလူသားရဲလိုနေထိုင်နိုင်ခဲ့ကြရတယ်။အဲလစ်ဘက်ကကတော့ညောင်နဲ့ထိတဲ့အခါတိုင်းလောင်ကျွမ်းနေလို့ဆိုပေမယ့်လူသားတွေနဲ့အတူနေထိုင်ဖို့ကိုလက်မလျှော့ခဲ့ဘူး။ဒါပေမဲ့လညောင်ပြောင်းတဲ့ညမှာသွေးဆာနေတဲ့အဲလစ်ဘက်ကိုခရစ်မတ်ကသွေးတဆက်ပေးလိုက်လို့တီထောင်ခဲနဲ့ကောင်းကင်ပုံနေရာကပျက်စီးသွားခဲ့ပြီးနိုင်ငံတော်ခုလုံးကပျက်စီးခြင်းကပေးကိုစံစားခဲ့ရတယ်။အဲလစ်ဘက်ကသူ့အမအားတော့သူ့ရဲ့နှလုံးကိုဆွဲထုတ်ပြီးအဆုံးစီရင်ခဲ့ရတယ်။အသက်ရှင်ရပ်သွားခဲ့ပြီးမဲ့သူ့ရဲ့နှလုံးကရှိသေးတယ်လေ။ คริสโมนเนี ee, e e ue, e ale, ่ยต ma ่วยหลูริกางาโกตတ်ป ja ีอลิสเปยอ่ะอลังโกชูตวาจาระเอณ่าบายมาတော့သူရအကြံတွေအတွက်အลิสပက်ကိုတုံဖို့အတွက်ချူစားနေခဲ့တာငါလဲနဆိုးဘွညီပိုက်ဆိုင်နဲ့သူဖြစ်နိုင်နေငါငငယ်တုန်းကအဲ့လိုလက္ခဏာတွေပြခတ်လို့မကြခင်မှာမကောင်စိုးရတောင်ဖြစ်လာနိုင်နေအဲ့လိုဖြစ်လာခင်မှာငါရဲ့မောင်လေးကိုလူတော်ဖြစ်အောင်လုပ်ပေးခြင်းခဲ့ရတာဒီကိုရောက်လာတာလဲသူကြောင့်ပဲအဲ့ဒါကြောင့်ခရစ်စမွန်ကိုအနိုင်ယူပြီးနေရဲ့ဘီယမတ်ကိုပြန်ခေါ်ရအောင်ကျေးဇူးပါကလေလက်စွဲနှုတ်ဆက်လိုက်ကြပြီးနှမောင်လေးကိုကယ်တင်ပေးမိရပါတယ်အဲ့ဒါကငါရဲ့တာဝန်ပဲတစ်ဖက်မှာတော့ခါကဲနေလူလဲဗန်ပိုင်း ပေါ်လာပဲကွာတကယ်နှစ်ကြီးပဲအမေနမည်းစည်းပကြီးကပဲနောက်မှယူတော့မယ်လလဆယ်တော့ရွှေဒင်းကားလေးကိုပဲစုပြီးနောက်ပိုင်း box တွေနဲ့ခြရင်ဒူရှင်အောင်လို့ fashion ကျွေးရမယ်ဖြတ်ထားခဲ့တယ် Christmas ကတော့ ali exp ရဲ့နှလုံးကိုယူလိုက်ပြီးနောက်ဆုံးတော့ငားရဲ့လက်ထဲကိုရောက်လာပြီပေါ့ ali exp အနီရောင်ညှာလင်းကိုစီးချဲ့ရအောင်ဖမ်းထားတဲ့ရှိကောင်ထဲကိုထည့်လိုက်ပြီကြည့်ပြန်လည်နှုတ်ထချဆိုရုပ်တရခါခဲနှုတ်ပေါ်လာခဲ့ကမော်အစွမ်းနဲ့ခုတ်လိုက်တာကြောင့်ပတ်꿰သွားပြီး Christmas လည်းတည်ဆုံးသွားခဲ့တယ်အဆုံးထိကြည့်စုပြီးခဲ့ကြလို့တကယ်ချင်းတို့အလုံးကိုတူပကျစုတင်ရှိပါတယ်